အမေရိကန်သမ္မတဒေါ်နယ်ထရန့်ကဇူလိုင်လ26ရက်နေ့ကအင်ပီရိုမှာတရုတ်တိုင်းပြည်အီလက်ထရောနစ်နည်းပညာကုမ္ပဏီကြီး Foxconn ကိုလက်ခံတွေ့ဆုံခဲ့ပြီးဝစ်ကွန်ဆင်ပြည်နယ်မှာဒေါ်လာဘီလီယံချီတန်နဲ့ Foxconn LCD စက်ရုံတည်ကြီးတည်ဆောက်မယ်လို့ကြေညာခဲ့ပါတယ်။ Apple iPhone ရဲ့အဓိကတင်သွင်းသူလည်းဖြစ်တဲ့နည်းပညာကုမ္ပဏီ Foxconn ကိုရခင်ဟိုဟိုင်းပရီစီရှင်းအင်ဒစ်ထရီအဖြစ်လူသိများကြပြီးအမေရိကန်က Foxconn စက်ရုံတဲ့မှာဒေါ်လာ10ဘီလီယံကျော်ရင်းနှီးမြှုပ်နှံပြီး LCD ထုတ်လုပ်မှာဖြစ်တယ်လို့ပြီးခဲ့တဲ့လကကုမ္ပဏီကကြေညာခဲ့ပါတယ်။အမေရိကန်မှာလာဖွင့်မဲ့ Foxconn စက်ရုံတစ်ကအလုတ်ကင်နေရာ3000ကိုကနဦးဖန်တီးပေးနိုင်မယ်လို့မျှော်မှန်းထားပါတယ်။သမ္မတဒေါ်နယ်ထရန့်ကမကြုံစဘူးရင်းနှီးမြှုပ်နှံမှုလို့အတိအမှတ်ပြုခဲ့ပြီးသူသာသမ္မတအဖြစ်အရေးမခံဘူးဆိုရင်ဒီရင်းနှီးမြှုပ်နှံမှုလည်းဖြစ်လာမှာမဟုတ်ဘူးလို့အမောတင်ပြောဆိုခဲ့ပါတယ်။ Wisconsin ပြည်နယ်အစိုးရက Foxconn စက်ရုံတစ်မှာထောက်ပံ့ငွေဒေါ်လာ3ဘီလီယံပံ့ပိုးပေးမယ်ဆိုတာကိုဇူလိုင်လ26ရက်နေ့အင်မီရောမှာ Foxconn အမှုဆောင်ဥက္ကဋ္ဌတယ်ရီကိုဦးကကြေညာခဲ့ကြောင်း BBC နဲ့ Writer သတင်းတွေမှာပါရှိပါတယ်။ကျွန်မရှင်မောမှာ